ားလုံးပဲမင်္ဂလာပါဖြူရကပါ Wyman University ရဲ့ Founder and CEO ဖြစ်ပါတယ်အဲ့တော့ဒီနေ့ဒီဗီဒီယိုမှာကျွန်တော်လူငယ်တွေအတွက် sharing လုပ်ပေးခြင်းတဲ့အကြောင်းအရာဘဝအောင်မြင်တိုးတက်ဖို့အတွက်ကြိုးစားနေတဲ့အချိန်မှာပိတ်ဆို့နေတဲ့အရာအချက်၅ချက်ပေါ့နော်ဘဝအောင်မြင်တိုးတက်ရေးအတွက်ပိတ်ဆို့နေတဲ့အချက်၅ချက်ကြောင့်ကျွန်တော် sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့နံပါတ်၁ကဘာလဲဆိုတော့ကျွန်တော် social media ကိုအလွန်အကျွံသုံးဆွဲတာဖြစ်ပါတယ်နော်ဟုတ်ပါတယ်ခုခေတ်မှာကျွန်တော်တို့လူငယ်တော်တော်များများက social media ပေါင်းများများစွာမှာနော်အကျိုးမဲ့အချိန်ကုန်နေတာလေးရှိတတ်ပါတယ်နော်အဲ့တော့ social media လို့ပြောတဲ့အခါမှာတချို့ကဒီ social media ကိုတနေကုန်သုံးတယ်နော်ဒါမဲ့ social media ပေါ်မှာပဲအချိန်ကုန်တယ်ဒါမဲ့အဲ့ social media ကနေပတ်သက်ပြန်ရတယ်ဒါဆိုရင်တော့ဒါအကျိုးရှိစွာအသုံးချဖြစ်တယ်နော် social media ဆိုတာလည်းအကျိုးရှိစွာအသုံးချတတ်တယ်နော်အဲ့ရနေရလာတဲ့ income ကအများကြီးရှိပါတယ်ကျွန်တော်ကိုယ်တိုင်နေပင်ねပဲဒီ social media ပေါ်မှာအချိန်တော်တော်များများရှိနေတယ်เนาะ Facebook ပေါ်တော့ YouTube ပေါ်တော့တော်တော်များများရှိတယ်ဒါမဲ့အဲ့ပေါ်ကနေကျွန်တော်တို့ပတ်သက်ပြန်ရမယ်ဒါဆိုလို့ရှင်တော့ဒါအကျိုးရှိစွာသုံးတာဖြစ်တယ်အဲ့တော့ခင်ဗျားအနေနဲ့ social media ပေါ်မှာတော့အချိန်တော်တော်များများရှိနေတယ်ဒါမဲ့အဲ့ပေါ်ကနေပတ်သက်ပြန်မရဘူးဆိုရင်ဒါ social media ကိုအကျိုးမရှိတဲ့ဘက်ကသုံးနေတာဖြစ်ပါတယ်အဲ့တော့နံပါတ်2ကဘာလဲဆိုတော့အဲ့ချိန်နောက်ကြာနော်အဲ့ချိန်နေအလွန်မင်းနောက်ကြာရင်ဘာဖြစ်တတ်လဲဆိုအုံနောက်ကတိတ်ပြီးအလုံးမလုံးတော့ဘူးဟိုတစ်ခုခုဆိုမေ့တတ်လာတယ်နောက်ထပ်တစ်ခုက skills အသစ်တွေတင်ယူဖို့အတွက်အုံနောက်ကတိတ်ပြီးလက်မခံတော့အဲ့ချိန်အလွန်ကျွန်နောက်ကြာလို့ရှင်လေကျွန်တော်ဘဝမှာတူတက်မှုတွေကနှောင့်နှေးပြီးပိတ်ဆို့စေပါတယ်နံပါတ်3ကတော့ negative thinking တွေအများများတာဘဝမှာလူတော်တော်များများတွေ့ဘူးလေဟာဟွာလုံးလဲဖြစ်မှာမဟုတ်ပါဘူးကွာအဆင်ပြေမှာမဟုတ်ပါဘူးကွာအောင်မြင်မှာမဟုတ်ပါဘူးကွာဘာဖြစ်လို့ပါကွာညာဖြစ်လို့ပါကွာစတဲ့ဖြစ်ပေါ့ negative thinking တွေကြီးပဲ तू နဲ့တွေးလိုက်ရင် तू နဲ့ပြောလိုက်ရင်မကောင်းတာတွေကြီးပဲ negative thinking အများများလို့ရှင်အဲ့လူလုံးသမျှအရာတွေအားလုံးက negative side effect တွေကြီးပဲရောက်လာလိမ့်မယ်ကိုယ်စီနော်အားကြောင့်မို့လို့ကိုကိုယ်တိုင်လည်း negative thinking တွေကိုတတ်နိုင်မလားနော်ဟိုရှောင်လွဲပါနော်တတ်နိုင်သမျှ positive thinking ပေါ့နော်အရာရာအကောင်းမြင်တတ်တယ်နော်ဖြစ်လာတဲ့အခြေအနေပေါ်မှာအကောင်းမြင်ပြီးတော့ဘယ်လိုရင်ဆိုင်ရမလဲဘယ်လိုကျော်လွှားရမလဲဆိုတာကျွန်တော်တို့တွေးတတ်ဖို့လိုပါတယ်နော်နံပါတ်4ကတော့ကိုကိုကိုချားလူတွေနဲ့နှိုင်းတာကျွန်တော်တို့ကငင်းငယ်တဲ့ကဟိုလူတော်တော်များများချုပ်မိပါတယ်ဆိုပြောတယ်နော်အာနင်ကဥပအင်အားကလေးလောက်တောင်စားမတော်ဘူးနင်ကအတုံးမကြောက်ဒါလည်းတော်တော်မှားတယ်မိပါတယ်အနေနဲ့မလုပ်တဲ့နဲ့အရာပေါ့နော်အဲ့တော့အဲ့ဒီမှာနှိုင်းရှင်လာတဲ့အခါမှာကလေးတွေကနော်ကိုကိုကိုအာသူများနဲ့နှိုင်းတက်လာသူများနဲ့ရှင်ပြီးတော့အာငါကအတုံးမကြောက်တဲ့သူငါအဆင်မပြေတဲ့လူငါတော်တဲ့သူမဟုတ်ဘူးနှိုင်းရှင်တက်လာငယ်တော့လူတိုင်းကသူ့အတူတိုင်မင်ဆိုတာရှိတယ်နော်အတချို့ကအသက်30မှာအောင်မြင်လာတဲ့သူရှိတယ်။တချို့ကအသက်45မှာအောင်မြင်လာတဲ့သူရှိတယ်။တယောက်နဲ့တယောက်အောင်မြင်တဲ့အခြေအနေအချိန်အခါချင်းမတူဘူးနော်။လူတိုင်းမှာ talent ကြီးတယ်။အဲ့ talent ကိုကောင်းကောင်းအသုံးချရှာဖွေအသုံးချတတ်ဖို့ပဲလိုတယ်နော်။အဲ့တော့ဟိုလူဟိုကိုကလူတိုင်းနဲ့လိုက်ပြီးတော့နှိုင်းရှင်ဖို့မလိုဘူး။ကိုကိုကိုနှိုင်းရှင်မယ်။ကိုကိုကိုရှင်ပြန်တယ်။ဒါတော့ဆိုလုံလောက်ပြီ။နောက်ဆုံးချက်နံပါတ်5ကတော့လူတိုင်းနှစ်သက်အောင်နေရ။အဲ့ဒါပြဿနာတစ်ခုပဲ။ဟောအဲ့တော့ဆိုနေစရာမရှိဘူး။ဟာငါဒီလိုလှုပ်လိုက်ရင်သူငါ့ကိုကြည်ပြူပါမလားငါအဆင်ပြေပါမလားသူများတွေကငါ့ကိုချီးကျူးပါမလားသူများတွေလောင်ရင်ဘယ်လိုလုပ်မလဲစသဖြင့်ဗျာလူတွေအကုန်လုံးကိုလိုက်ပြီးတော့ကြည်နေတာလူတွေအကုန်လုံးကျင့်တတ်အောင်လူတွေအကုန်လုံးပျော်ရွှင်အောင်လူတွေအကုန်လုံးကိုယ်နှစ်သက်လာအောင်လုပ်လို့မရဘူးကမ္ဘာပေါ်မှာရှိတဲ့ကမ္ဘာနိုင်ငံအသီးသီးကခေါင်းဆောင်တွေနိုင်ငံကိုအကျိုးပြုတဲ့သူတွေတောင်ပဲသူတို့ကိုကြိုက်တဲ့သူတွေရှိလို့သူတို့မကြိုက်တဲ့သူတွေလည်းရှိတယ်ဆိုလိုချင်တာကကိုရီးယားရောဘာကောင်းမှုလို့လဲနော်ဆိုလိုချင်တာလူအများစုလူတွေအကုန်လုံးကြိုက်အောင်နေလို့မရဘူးအဲ့ဒါဆိုရင်လည်းခင်ဗျာလူပေါင်လူအတိုင်းဝိုင်းမှာနေလို့မရဘူးကိုယ်ကိုကြိုက်တဲ့သူလည်းရှိမယ်ကိုယ်မကြိုက်တဲ့လူရှိဒီဗီဒီယိုကြည့်နေတဲ့သူတွေမှာလည်းနော်ကျွန်တော် follow ကကျွန်တော် follow လုပ်ထားတဲ့လူ3000ရှိတယ်လူ3000ကျော်ရှိအဲ့ဒီမှာလည်းကျွန်တော်ကြိုက်တဲ့သူလည်းရှိတယ်ကျွန်တော်မကြိုက်တဲ့လူလည်းရှိတယ်ကျွန်တော်ချစ်တဲ့သူလည်းရှိတယ်ကျွန်တော်မုန်းတဲ့သူလည်းရှိတယ်အဲ့တော့ကျွန်တော်ရည်ရွယ်ချက်ကရှင်းရှင်းလေးကျွန်တော်ကကျွန်တော်ကိုချစ်တဲ့သူတွေကျွန်တော်ကိုသဘောကျတဲ့သူတွေအတွက်ကျွန်တော်ကအလုပ်လုပ်နေတာကျွန်တော်မချစ်တဲ့သူတွေကျွန်တော်ကိုသဘောမကျတဲ့သူတွေအတွက်ကျွန်တော်အလုပ်လုပ်နေတာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်ချစ်တဲ့သူတွေကျွန်တော်ကိုချစ်တဲ့သူတွေသူတို့ဘာလိုအပ်လဲသူတို့ဘာတွေသိချင်လဲနော်အဲ့ဒီအတွက်ပဲကျွန်တော်စဉ်းစားတယ်နော်အဲ့ဒါကြောင့်မို့လို့ဟိုလူအားလုံးသဘောကျအောင်နေစရာမလိုဘူးနေဖို့လည်းမလိုအပ်ဘူးနေနိုင်မှလည်းမဟုတ်ဘူးနော်အဲ့တော့ကျွန်တော်အခုပြောသွားတဲ့အချက်၅ချက်ကဘဝအောင်မြင်တိုးတက်စီဖို့အတွက်ပိတ်ဆို့နေတဲ့အချက်၅ချက်ဖြစ်တယ်။အဲ့၅ချက်ကိုရှောင်လွှဲနိုင်မယ်ဆိုရင်ခင်ဗျားကပို့ပြီးတော့တိုးတက်အောင်မြင်မှာဖြစ်တယ်နော်။အဲ့တော့ဒီဗီဒီယိုအောက်မှာခင်ဗျားဘယ်အချက်တွေကိုမရှောင်နိုင်သေးဘူးလဲ။ဘယ်အချက်တွေကိုရှောင်နိုင်ပြီလဲဆိုတာအခုခုရေးပေးသွားပါအောင်။ဒီဗီဒီယိုကခင်ဗျားတို့အကျိုးရှိစေတယ်ဆိုရင် like share comment လုပ်ပေးသွားလို့ရပါတယ်။နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ပြန်လည်ဆုံတွေ့ပါမယ်။တာယာသောနေ့လေးဖြစ်ပါစေ။ကျေးဇူးတင်ပါတယ်။သင်ရဲ့အနာဂတ်အိမ်မက်တွေကို YMU နဲ့တူတူကောင်းတယ်ပေါ်လိုက်ပါ။ Build your bright future with YMU